ဆိုလို့ရင်းကယခုပြောတဲ့ကျွန်တော်ယဟန်တရားရဲ့ဂုံကျေးဇူးတွေကိုပြောပြဖို့ရန်ဘယ်ယဟန်ဘယ်ပုံနာကိုမှကျွန်တော်မရှိကခဲ့ဘူး။ဒါမြင့်သူရှိကပြည့်စေကပုဒ်တာလေ။ဟုတ်လားရှိကိုယ်တဲ့ပုဒ်တော်ရဲ့ရှိကတဲ့။မှန်းနဲ့အဲ့ဒီပြည့်စေကပုဒ်တာလေးရှိကတာတော့မှန်း။ဒါမြင့်ကပြည့်စေကပုဒ်တာလေးကိုဩဒိဋ္ဌအချင်းယဟန်တရားဟုတ်လားယဟန်ရဲ့အချင်းတွေဆိုတာဒါဒီပဲ။ဘာ
ရဟန်းရဲ့ဂုံကျေးဇူးတွေတော့သူမမေးမလျှောက်ခဲ့ပါဘူး။ဒီလိုကျင့်ရင်ဒီလိုဆင်းရဲဒုက္ခကလွတ်မြောက်တယ်ဆိုတဲ့ဒီအကျင့်မျိုးတော့မလျှောက်ခဲ့ဘူး။အာဒီလိုဆရာမရှိဘဲနဲ့ဆိုလို့ရှိရင်ဘယ်လိုနည်းနဲ့ဒီလိုအသိဉာဏ်တွေဝင်လာတာတုံး။မေ့စရာရှိတော့ဘုရားလားမဒီအမေးကိုအမေးမဆောင်ပါဘူးဆက်ပြီးတော့မဟာတာသန္နုဘာဝိနာကိစ္စံတော်တိရိယာသလံမဟာတာသန္နုဘာဝိနာကိစ္စံတော်တိရိယာသလံဂိယမဏိတုဂိတေတုဝဇမဏိတုဝဂုတုဂိတေတုတခြင်းလံတို့ကိုဂိယမဏိတုသီဆိုအကုံတင်၎င်းဝဂုတုသာယသောအတန်ရှိတဲ့သူရိယနာပါတို့ကိုဝဇမဏိတုတိမုတ်အကုံမိရှိတော်၎င်းဝါတိမုတ်အကုံလေးရ၎င်းပါဠိတော်ဆိုတော့မဟာတာကြီးလာစွာသောအနုဘဝေနမိအနုဘောဖြင့်သီရိယမင်းရဲ့ကျက်တရေဖြင့်ဇလံဇလံတော်တောက်ပါလေရဲ့ဂေသံတော်မင်္ဂလာဥယင်တော်တို့ငါသွားလက်ရှိတော်ဟိုတိုင်တော်ပြည်တော်နေစဉ်ကာလတုန်းကသူရိယာတွေငါမျိုးဒီလိုမဟုတ်လို့သချင်းသားတွေမျိုးကိုဆိုလို့ယူလို့အင်္ဂတကြီးလာတော့မင်းစီစိမ်မင်းအာနုဘောမင်းကျက်တရေဖြင့်မင်္ဂလာဥယင်တော်တို့ငါထွက်တဲ့အခါဘာဖြစ်တော့ဒုရိယတာလသံဂုံထေသမ္မတာလသမာဟိတေသမိဂာတိနာမတ္တခိံဖလိန်အမန္တိရသရံဟိညာမနံမနုဿေဟိဖလာကာမိဇန္တုဝိမိဂာတိနာမိဂာတိံတွန်းခေါ်အိုယတိယောဒုရိယတာလသံဂုံထေဒုရိယနာမျိုးတို့ဒီမုတ်တဲ့အတန်းဖြင့်ဆူးညာ၍နေပေတော့သမ္မတာလသမာဟိတေမောင်ကြီးနင်ခေါ်ခွန်းတို့နဲ့စီဝတို့နဲ့ပြည်ဆောင်သွားတော့ဩညာနေမင်္ဂလာဥယင်တော်၌ပါမည်ခဲ့ရတော့လို့ဆိုတော့တိရစ္ဆာန်တတိုင်းပြင်ပမှာပေါက်ရောက်၍နေတော့အံပံဖလိန်ဖလိန်အမအတိတိ၍နေတဲ့တရက်ပင်ကြီးကိုအတခိမြဝချင်းနေငါမြင်ခဲ့ရပြီ။တင်းပင်ကြီးသိနေတာကိုမြင်ရတာလားလို့ဆိုတော့အသွားတော့ငါမြင်ရတယ်ပြန်ပြန်လာကြတော့ဟိညမန္တမနုဿေဟိဖလကာမေဟိဇန္တုပိဖလကာမေဟိတိတိကိုလိုချင်ကြကုန်တော့ဇန္တုပိဇန္တုခေါ်ဆိုကြတယ်မနုဿေဟိလူများပေါင်းတို့ဒီဟိညမန္တဖြစ်စီနှိမ့်ချွေထားအသည်ကိုအတခိမြဝချင်းနေမင်္ဂလာဥယင်တော်ကအပြန်ငါမြင်ခဲ့ရလေပြီလို့မင်္ဂလာဥယင်ကထွက်လာတဲ့အခါမင်းရဲ့တုံးကတရားပင်ကြီးဆက်လာပါပါကြီးရှိပါလေကနဲ့မင်္ဂလာဥယင်ကထွက်လာတဲ့အခါဒီတရားပင်ကြီးပြည့်စည်နေတာကိုငါမြေဝါချင်းနဲ့တွေ့မြင်ရတယ်သောကဟန်တံတိရိငိတဝါဩရောဟိတဝါမိခာစိနာမူလံဝံပတ်သူပါကိစိန်ဖလန္တနိဖလန္တသာဖလီနောနိဖလန္တသာမိခာစိနာမိခာစိန်တွန်ခေါ်ဩယသိကျော်သောကဟန်တော်ကျွန်ုပ်ကတံတိရိထုမင်းရဲ့ကျက်တရေကိုဩဟာရဆွင့်၍ဟောရိတဝမင်္ဂလာသင်္တော်ပေါ်မှာသင်ပြီးတကလာဖလိနောအမ္ပသသအတိတိတဲ့တရက်ပင်ဤ၎င်းနေဖလသအမ္ပသသအတိမတိတဲ့တရက်ပင်ဤ၎င်းမူလံအောက်ခြေယင်းအနီအရသို့ဥပါကေစိန်ကရောက်ခဲ့လေပြီတကယ်တည်းသိတိချာချာသိခြင်းလို့မင်္ဂလာသင်္တော်ပေါ်ကရှင်းအတိတိလို့အကြိုက်အချိုးခံထားရတဲ့တစ်ပင်ကြီးရဲ့တရက်ပင်ကြီးရဲ့အောက်လည်းပဲကိုယ်တိုင်ရောက်ခဲ့တယ်အသိမသိလို့မြတ်စိမ့်တောင်ကြီးလို့တင်နေနေတဲ့တရားပင်ကြီးရဲ့အောက်လည်းပဲကိုယ်တိုင်ရောက်အောင်သွားခဲ့တယ်။ဖလိန်အမတံဒိဋ္ဌဝဝိဒ္ဓတံဝိနလေကတံအထေကံဣတရံအံပံမိရောဘသံမနောရမံမိဂာတိနာမိဂာစိမ့်တွန်ခေါ်အိုယသိယောဖလိန်အသိသိရင်းနေတော့ဝါအသိသိတဲ့အတွက်အတံလူသူလေးပါတို့ဖြစ်စီအံ့တော့ဝိဒန္တံရည်ရမရှိအောင်ပြည့်စည်၍နေကြသောဝိနလီကတံ
အကိုင်းအခဲလက်ဟူ၍ဘာမှမရှိပေတတ်သောအမန္တရေပင်ကိုဒိဋ္ဌဝါအတ္တနံမြေဝါထင်နေငါမြင်ခဲ့လေပြီဒိဋ္ဌဝါမြေဝါထင်နေငါမြင်ခဲ့ရသောကြောင့်မကောင်းဒီပင်ကြီးအသီးသီးတဲ့ဒီပင်ကြီးသောသောသီးသီးကတော့လှတယ်မင်္ဂလာဥယျံတော်ကထွက်ပြီးတော့ကြည့်လိုက်တဲ့အခါကျတော့ဒီပင်ကြီးကပ်ပြီးတော့ကြည့်လေအယုတ်ဆိုးတာမြင်ရလေအထေတံဤတရံအမန္သောဘမာနံသောဘမာနံမနောဓမ္မနိရောဘသံမနောဓမ္မအထထုမတပါဣတရံအတိမတိတဲ့ဧကမချတရေတပင်ကိုသောနိရောဘသံစိတ်ညိုသောအောင်ရှိသည်ဖြစ်၏မနောရမံစိတ်နှလုံးရှင်ပြုံးမွေလျော်စေနိုင်သည်ကိုဒိဋ္ဌဝါနာအတ္တံမြဝတ်တဲ့ငါတွေ့မြင်ရသည်ဖြစ်ဒိဋ္ဌဝါနာမြဝတ်တဲ့တွေ့မြင်ရသောကြောင့်၎င်းဘယ်လိုအကြံဖြစ်ပေါ်လာသလဲဧဝမေဝနုနာမေပိဣန္ဒရေဘဟုကန္နကေအမိတံဝရိတံတိပလီအံဃောဟတောယထာဧဝမေဝဤတယပင်ယနိတုပင်လင်နုနစေစေကမ္မအဖြင့်ဣတ္တရေလူလောကမှာဆိုးရရဲ့လို့သမုတ်၍ထားအကုန်တော့ဘဟုကန္နကေတကယ်တွင်းနဲ့ဝန်းကြည့်ရင်ဆုံးရောက်ခလုတ်တွေများလာသွားကုန်တော့အမေပိငါတို့ကိုလည်းပဲအလီအမောအတိတိရတေရပင်ကိုဟတောယတာဖြစ်စီအတကဲ့သို့အမိတာယံသူတို့သည်နောစင်စေဧကမှန်အဖြင့်ဝတိတံတိတနည်းနေသောသက်ပြညင်းစေကြကုန်လိမ့်မည်ဧကံမေတနည်းတော်ငါကိုသာခံရမှာပဲဘာဖြစ်လို့တော့မင်းစီတိုင်းထူတာအတိတိတဝေဝေဒီအတိတိတဝေဝေသိနေတဲ့တေရပင်ကြီးနဲ့မင်းအဖြစ်ဆိုတာတူတယ်ဒီတော့မင်းစီတိုင်းဒီဟူသောအတိကိုလိုချင်တာနဲ့ဟိုကရိုက်ကြပုတ်ကြခုတ်ကြတိတ်ကြနဲ့တနည်းတော့ငါတိတိတဲ့တရားပင်ကြီးပြည့်စည်ခြင်းမလားပြည့်စည်ရတယ်လို့ငါလည်းပဲယံသူတို့တပ်ပြနေဆက်ပြည့်စည်ကြနိုင်မယ်စိနံမိဟိညတေတိပိနာဂောတံတေတိဟိညတေဒနမိဒနိနောဟံတိအနိကေတမသံထဝံဖလီအံဘောအဖလောသတိသတ္တရောဥပမမမိဃာစိနမိဃာတိန်တွန်ကိုဩယတိကျော်လောကမြင်းမြင်းပြောပြမယ်တဲ့အဇိနမိယညတေတိပိဒီပိသစ်ဆိုတဲ့သားကောင်ကိုအဇိနမိအယေဟူသောအကြောင်းကြောင့်ဟင်ညတေလောကတန်ထွာသတ်အပ်ပါ၏ဟိုကျသစ်ဆိုတဲ့အကောင်ကြီးတိုးတဲ့အကောင်ကြီးကိုလိုက်ပြီးတကလားတမင်တခင်ပြစ်သတ်နေတာဘာလို့ချင်လို့တော့အသာစားချင်လို့မဟုတ်ဘူးအယေကောင်းလို့အယေလိုချင်လို့အယေဟူသောအကြောင်းကြောင့်ကျသစ်ကိုထွေကိုလူတွေကလိုက်သတ်နေတာအယေလိုချင်လို့နာဂောတန္တိပိညတေနာဂောဆင်မြောင်းကိုတော့တန္တိပိအဆွေတို့ဟူသောအကြောင်းကြောင့်ဟိညတေအတ္တခံရပေသာပေဆေဝတ်တဲ့အဆွေလူချင်းလို့သတ်တယ်ဆင်သာစားခြင်းလို့လည်းမဟုတ်ဘူးကြံ့ကြံ့တယ်ဆင်ရည်ချုံခြင်းလို့ခင်ခြင်းလို့လည်းမဟုတ်ဘူးဆင်လို့သတ်တယ်ဆိုတာအဆွေလူချင်းလို့သတ်တာဒဏ္ဏမိဒဏိနောဟန္တိဒဏ္ဏမိဥစ္စာဟူသောအကြောင်းကြောင့်ဒဏိနောသီဝရှင်တို့ကဟန်တိညံတိညံသူတို့ကသတ်ဖြတ်အပ်ပါလေကုန်၏ဥစ္စာရှင်တွေအတ္တခံရတယ်ဆိုတာဒဏရှင်တွေအတ္တခံရတယ်ဆိုတာဒီဒဏကြောင့်အနိကေတမတံထဝံအနိကေတံကိုပိုင်အင်းရဲ့လို့မရှိပေထတော့အတ္တံထဝံသတ္တဝသင်္ခါရနထာနတို့၌တဏှာဒီဟုသောမိတ်ဆွေဖွဲ့ခြင်းကင်းပါပေထတော့မာဒီတံငါကဲ့သို့သောယဟန်သူမြတ်ကိုကောအပေမြည်သောယန္တူသည်ဟိညိတတိသဗ္ဗလက်ကြီးနီအိမ်မမရှိပဲတတ်ဆရာအိမ်မမရှိပဲနော်တတ်ဆရာခင်းမေဆရာဘာမှမရှိမှမရှိပဲဒီတော့အနိကေတအသံသဝလို့ခေါ်တဲ့တဏှာတိဟုသောမိတ်ဆွေဖွဲ့ခြင်းကင်းမဲ့တဲ့ငါကိုဘယ်သူကသတ်မှာလဲမသတ်နိုင်ဘူးမဟုတ်လားမိကတွေကတရားဟောမလို့လာတာပဲဒါပေမဲ့လို့လည်းပဲအခုတော့တရားတော်မှာပဲပြန်ပြီးတော့တရားဟောနေတဲ့ဖလီအံဘောအဘလောသတေသတ္ထာရောဥဘောမမဖလီအံဘောသအတိတိတဲ့တရားပင်ကြီးဒီ၎င်းအဘလောသအတိမတိတဲ့တရားပင်ကြီး၎င်းဒေဥဘောထိုအတိတိတဲ့တရားပင်အတိမတိတဲ့တရားပင်ထိုတရားနှစ်ပင်တို့သည်မမန္တဤသတ္ထာရောဆရာဖရာနှစ်ပါးတို့ပါပေသည်တရားပင်ကြီးနှစ်ပင်ဟာကျွန်ုပ်ရဲ့ဆရာဖရာတွေပဲတဲ့သူတို့ကိုဆရာတင်ထားပြီးတော့အသိမသိတဲ့သစ်ပင်ကိုဆရာတင်လိုက်အသိသိတဲ့သစ်ပင်ကိုဆရာတင်လိုက်အဲ့ဒါကြောင့်ဒီတရားပင်ကြီးနှစ်ပင်အပြင်ကျွန်ုပ်ရဲ့ဆရာတခင်ကျေးဇူးရှင်တွေပဲလို့ဘုရားတော်ကဒီလိုပြောလိုက်ခင်ပဲဒါကြောင့်သုတ္တဝံမိဂန်စီနောအပမတောဟောဟိတိဇ
ရှင်ယောဝါဒံတတဝါသကထာနာမေဝကတောတန်သူသကားကိုသုတ္တဝါကြာရရ၏မိဂသိနုမိဂသိန်တွန်ခေါ်ရသိယောတိအပမတောဟောဤအခုအတိုင်းအပမတတရားလက်ရှိထားပြီးတော့နေရတော်မူပါဖရာဤတိဤတို့ရှင်ယောအလောင်းတော်မှာသရကမင်းရအောဝါဒံတတဝါသုံးမဩဝါဒကပြည့်၍သကထာနာမေဝမိမိနေရာရှိမဝန်တာရွှေဘူးဝါတို့ပင်လေ ကတောမိဂသိရှင်ရသေးလေပြန်ကြွားခဲ့လေပြီဒီနေရာကမိဂသိရှင်ရသေးပြန်သွားလို့အချီအချတရားပါဟောပြီတယ်ဆိုရင်ပဲလာပြန်ပြီဒီဝလိဒေဝီကဖရာလောင်းတော်ရဲ့ခြေတော်ရင်းဝတ်သင့်ပြီးတကားလားသံဘောဇနောပပ္ပတိတောရာဇာပပ္ပတိတောဣတိအန္တရောဟာနိကတာရတိကပတိကာရက တောင်းပန်တကားဆရာထားပေးရစေသဗ္ဗောဇနောပပ္ပတိတောရာဇာပပ္ပတိတောဣတိအန္တရောဟာနိကတာရတိကပတိကာရကဒေဝသမုတိနာဩမင်းမြဖယအန္တရောဟာစင်စီသူရေကောင်းတို့၎င်းအန္တရောဟာမြင့်စီသူရေကောင်းတို့၎င်းရတိကယထာစီသူရေကောင်းတို့၎င်းပန္တိကာရကချေလင်းသူရေကောင်းတို့၎င်းသဗ္ဗောဇနောတိုင်းလာပြီသူဘောလိုအပေါင်းမြေ၎င်း ပပြတိတော်သာသနာတို့အရှင်ဘိနေရာဒီပပ္ပတိတော်ဣတိတို့ကိုဆွံ့ပဲ၍ရဟန်းပြုသွားရှာလေပြီဟုသံဃောဇနောတိုင်းသာပြည်သူဘောလိုအပေါင်းဒီပပြတိတော်အထိတ်ကြီးထိတ်အလန့်ကြီးလန့်၍နေကြပါသည်ဖုရားတို့ဘုလုံးဝါငဲ့တော်မမူပဲမြို့တော်ရဲ့တွန်းတွန်းကလည်းပဲကြီးတွေကြတွေမြို့ကြီးမိလောင်သားကိုလစ်လို့ရှုအင်းမြို့ပြင်မဲ့ရောက်ပြန်တော်တယ်ပဲတော်တဲ့က လူဆိုးသူဆိုးတွေကတော့ဥက္ကဋ္ဌပြီးတကားလားတန်ကြီးကြီးဖြစ်နေတာကိုလည်းလက်လူရှုပ်ပြီးတော့တို့အရှင်သခင်ဖြင့်တို့ကိုလက်လူရှုပ်ပြီးရဟန်းပြုသွားပြီလို့တွေးတို့ပြီးတော့ရှင်တတ်ကြီးတွေညင်တတ်ကြီးတွေယထာတတ်ကြီးတွေခြေလင်းတတ်ကြီးတွေမှာရှိတဲ့ရှင်စီတေရကောင်းတွေညင်စီတေရကောင်းတွေယထာစီတေရကောင်းတွေခြေလင်းသူရကောင်းတွေဆိုတဲ့စစ်အင်က၄ပါးကြီးလည်းပဲအကြောက်ကြီးကြောက်အလန့်ကြီးလန့်ပြီးတော့
ဗုဒ္ဓံရိစေတပိတဝနာသပိသဘဗ္ဗစိတ်တတိဒေဝသမ္မုဒိနအိုးမင်းမြတ်ဖေရသာဓုအာရသမိတောင်းမန်စကားလျောက်ထားဖေရစေခြေတော်နားမှာဝိုးပြီးတော့ရှောက်တယ်ဇဏတံတိုင်းသာပြည်သူဘုလိုအပေါင်းကိုအတ္တသေယိတဝအတ္တသေယဟိသက်သာရာကလေးများရစေပါဥဖျာအတ္တသေယိတဝသက်သာစေပြီးရတော့ပဋိစ္စရံတိုင်းသာပြည်သူဘုလိုအပေါင်းတို့ဘေးရန်လွတ်ကြောင်းကောင်းမြတ်တဲ့အသောအနေကိုธรรมยิตวาทะเปยีฉะถาတော်မူပါဥပ္ပယธรรมยิตวาฉะถาတော်မူပြီးရေတော်ပုတ်တံအရှင်ရဲ့သာတော်ဒီဃာဟုမင်းသားကိုရစ်စီမိတိလာပြီးမင်းရဲ့ဖြစ်၌သပိတဝါทะเปยีအဘိဓိရေချမ်းမြကိုတော်တိုင်းကုန်ချမ်း၍ခမဲတော်ရဲ့ရိုင်းရာမိတိလာမင်းရဲ့ဖြစ်၌ထားတော်မူခဲ့ပါဗျာธรรมတော်ခမဲတော်ရဲ့ရိုင်းအရာမိတိလာမင်းရဲ့ဖြစ်၌ထားတော်မူပြီးတကားလားအထပိသာထုံမနောက်၌အထပိသာထိုတို့တိုင်းသာပြည်သူဘုလူတို့ကိုသက်သာအောင်ပြုလုပ်ပြီးအဆောက်အနှင်းများချထားပြီးဒီကံဟုမင်းသားကိုလည်းပဲမင်းမြောက်ပြည်သည်မှနောက်ကာလ၌ဒုအရှင်ဖရာသည်ပပစိတ်တတိအလိုတော်ရှိသည်များရဟန်းပြုတော်မူပါဖရာလို့ဒါလေးတခုတော့သိခံပြီးတော့ရှင်းရောက်တော်မူပါအောင်ဖရာလို့လျှောက်ထားတဲ့အခါကျတော့ဖရာအလောင်းကပါပြောတန္တမယာသာနာဝရမိတ္တမစ္ဆာစညာတကတန္တိဗုဒ္ဓဝိရေဟာနံဒီဃဝရတဝရဏောတေရဇံကာရိယတံတိမိတိလာယံပဇာပတိပဇာပတိသီဝတိဒေဝိယမိထေရှာဩရှင်မိဗျာမယံငါတိသာနာဝရသနဗုဒ္ဓဘောလူအပေါင်းတို့ကို၎င်းမိတ္တမစ္ဆာစာဆွေမျိုးမိတ်ငါအပေါင်းတို့ကို၎င်းညာတကာသမိပဖပဲ22ဖက်သောဆွေမျိုးတို့ကို၎င်းသတ္တာအာသမကွက်ရရကြီးငါကဆွမ်းအခက်လေကုန်ပြီငါဖြတ်ပြီးခဲ့ပြီဆွေတွေမျိုးတွေတိုင်းတော်ပြည်တော်စီစဉ်နေတယ်ကွာအကုန်လုံးငါဆွမ်းပြီးပြီအဲ့မှာသားရဲ့လို့မရှိဘူးဒီကံဟုသားဆိုတာငါသားမဟုတ်ဘူးတန်တိဗုဒ္ဓဝိရိယအနန္တိကဝရတဝရဏောဝိရိယနဲ့ဝိရိယတိုင်းဘူးဘုလူအပေါင်းတို့ဖြင့်ပုဒ္ဒါသာကြီးဩရတဖြစ်ကုန်သောရထာဘုဒ္ဓနောပြည်တိုင်းကစီပွားကိုတိုးပွားစေနိုင်တဲ့
ဒီကဟုတ်ဒီကဟုတ်တွန်ခေါ်ဝိရိယတိုင်သူတို့ဤသာတော်သည်။နန္တိအတေရရှာရှိခဲ့ပါကုန်၏။ဒီကဟုကငါသားမဟုတ်တော့ဘူးတဲ့ဝိရိယတိုင်သူဘိုလ်လူတို့ရဲ့သားဖြစ်ပြီးပါပြီလို့။ငါကဒီကဟုလည်းအကုန်စွန့်ပြစ်ခဲ့။ဒီဝိနည်းဒေဝိလည်းပဲနောက်တနေ့ကြလို့ရှိရင်တော့ဟုတ်လား။ဒီကံပြချင်းကံပြ။လင်းကံပြမရကံပြဆိုတဲ့ဒီစကားပြောမယ်။အခုတော့ အချိန်မကြသေးလို့မပြောသေးဘူးဒီကဟုကိုသာဟုတ်လားသားကိုအမှုရသကားမျိုးပြောတယ်အဲ့ဒီဒီကဟုကဝိရိယတိုင်သူဘုလူတို့ရဲ့သားကြီးဩရဒမရှိဘူးလားအားရသားမဟုတ်ဘူးတို့မှာရဟန်းရန်ဆိုတာသာသမီးမရှိဘူးတေရဇံကာရိယတန်ဒီမိထီလာယမဇာပတိပဇာပတိဒီဝိလိဒေဝီခေါညိတင်ရှာဩရှင်မိဗျာဒေသူဝိရိယတိုင်သူတို့ဤသားကြီးဩရဒဖြစ်တဲ့ဒီကဟုမင်သာတို့သည် မိတိလာယမိတိလာတွန်ခေါ်နေပြီတော့၌ရေသံမိငါဖြစ်ကိုကာရိယသံဒီပြည့်ရကြပါလိမ့်မယ်။ဘာမှပူမနေနဲ့။ကျုပ်ကိုယ်တိုင်တိုင်းတော့ပြီတော့ပြန်ပြီးတော့ကလာဒီကဟုကိုထိနှံတင်နေဖို့မလိုပါဘူး။ဒီကဟုကမိတိလာဝိရိယတိုင်သူတို့ရဲ့သားကြီးတယောက်ဖြစ်ပါတယ်ဝိရိယတိုင်သူတို့ကိုကသဘောတူပြီးတော့ဒီကဟုဟောလာဝိရိယမိတိလာမင်းလည်းဖြစ်ကိုခံယူပါလိမ့်မယ်ဒီလိုပြောတော့ဘုရားလောင်းကတော့အကုန်လုံးလာသ
မဟာရသဒုံဒေဝဒုံမေသူသာမပပစီတေသူအံကိင္ကရောမိဒေဝသမုဒိနာအရှင်မင်းမြတ်ဗျာဒုံမေသူအရှင်ဗျာတို့သည်တာဝတပည့်တော်မရဲ့ရှိဥစွာပပစီတေသူယခုလိုယဟံပြုတော်မူကြကုန်သည်ရှိတော်အဟံတပည့်တော်မသည်ကိင္ကရောမိဘယ်လိုလုပ်ရမလဲဖေဟာအရှင်ဗျာတို့ကဒီလိုလက်ဦးစောစောစီစီယဟံပြုသွားလို့ရှိရင်တပည့်တော်မဘယ်လိုများလိုက်နာရမလို့ဘယ်လိုကျင့်ကြံရမလို့ဘယ်လိုနေရမလို့ကိင္ကရောမိဘာလို့ ਆ မလို့ဗတ္တိအဟံတံနုသိက္ခာမိဘုရားလောင်းရဗတ္တိဟောအဘေတိဝလိဒေဝိမိဘုရားဟောငါဒီတံသိက္ခာနုသိက္ခာမိကျင့်ကြံမှုယံသိက္ခာတရားသင်ကြား၍ပေးပါမယ်ဝဆနံမိကရောဟိမင်္ဂါယိဝဆနံတကားကိုသာကရောဟိလိုက်နာပြုခြင်းမာမိဘုရားကြီးမပူနဲ့သိရင်ကျင့်ကြံမှုယံတော့ငါသင်ပေးမယ်တခုတော့လက်ခံတော့ဝန်ခံတော့ငါသင်ပေးတဲ့အတိုင်းငါစကားကိုတော့ပြန်လိုက်နာအေဟိတံနုသိက္ခာမိယတယံဝေကြံမမရုဒ္ဓတိအေဟိတံနုသိက္ခာမိယံဝေကြံမမရုဒ္ဓတိသေသံတုဝံကာရယတိပါပံဒုစရိတံဘုံကာယေနဝါသမနတယေနကိစ္စတိဒုက္ခတိပရဒိဏကေနပရဏိတိတေနပိဋိဏယပိဟိဧသသတိရဓမ္မောဘုရားလောက်မှာသနကမင်းလားသီဝတိဒေဝီကျင့်ကြံမှုရအတွက်ဟောခဲ့တဲ့တရားတဲ့ဧဟိတံအနုသိက္ခာမိယံဝတ်ကြံမမရုသတိဒေဝီသီဝတိဒေဝီအမိထင်ရှားဟောရှင်မိဘုရားဧဟိလာလောတံသိက္ခာဟံသာတိအနုသိက္ခာမိသင်ကြား၍ပေးခဲ့ပါသည်အယံဝတ်ကြံခြင်းစကားကိုမမငါဒီရုသတိနှစ်တဲ့အပိတန်ထုံငါကြိုက်ဆုံးဖြစ်တဲ့စကားကိုအနုသိက္ခာမိသင်ကိုငါကသင်ကြားရပေးခဲ့ပါမယ်။ဘာပြုတော့လို့ဆိုတော့တုဝံရေသံဃာရေယတိတုဝံသင်မိပေယတိဒီကပြန်လို့ရှိရင်မိတိလာနေပြီးတော့ရောက်လိုက်။ရောက်လို့ရှိရင်သာတော်ဒီကဘုကိုထိနာမြောက်လိုက်မယ်။သင်ကမမြောက်ချင်းမိမဲ့ဝိဒေဟတိုင်းသူဘုသူတွေကဒီတိုင်းနေမှာမဟုတ်ဘူး။ဒီကဘုကိုထိနာမြောက်တဲ့အခါအဲ့ဒီထိနာကဒီကဘုရဲ့ထိနာသင်္ကဝံပြီးတကားလားမမပုတ္တကရိဇံဩဒီမိထီလာထိနံလားဖြင့်ငါသာကြီးဒီကဘူးရဲ့ထိနံပဲဟဲ့လို့ဝင်ပြီးတော့သာရဲ့အထက်ဝင်ဆွဲ့ပြီးတကားလားတူဝံသင်မိပြာဒီရိဇံမင်းအဖြစ်ကိုအနုသာသမန်တော့အနုသာသမန်နာဝင်ရောက်စီမံ၍နေလက်သည်ရှိတော်သွားမြမစီမံနဲ့ငါသာရဲ့တိုင်းပြည်ပဲဆိုပြီးတော့တိုင်းပြည်ကြီးရဲမှာရှင်မိပြာဝင်ပြီးတော့စီမံလို့ရှိရင်ဖြင့်ကာရီနာကိုဖြင့်၎င်းဝါသာယာနှုတ်ဖြင့်၎င်းမနတာစိတ်ဖြင့်၎င်းဘုံညာစွာသောပါပံမကောင်းစွာသောဒုစရိတံဒုစရိယညို့ကိုကာရယတိရှင်မိဗျာမပြုတ်ခြင်းမိမဲ့မနေပြုတ်ရပေလိမ့်မည်တတိတာထားငါသားရဲ့တိုင်းတော်ပြီတော်ပဲဆိုပြီးတကားလားအမေကြီးပြီးပြီးဝန်မဆွဲဖဲနေလိုက်ငါသားရဲ့တိုင်းတော်ပြီတော်ပဲဆိုပြီးတကားလားဝန်ပြီးတော့တိုင်းကြီးကြည်ရတဲ့ရှင်မိဗျာဝန်စီမံလို့ရှိရင်ကာယဒုစရိုက်တွေဝစီဒုစရိုက်တွေမနောဒုစရိုက်တွေရှင်မိဗျာပြုတ်မိတော့မှအမှန်ပဲပ
ยิ่งมีเยี่ยมมาเพื่อตรงยีน่ะกิจสันติเด็กกระเด็นยีน่ะยิ่งตัวสายมีเงาเพื่อวันยาวสีมันเด็กกะยิ่งมามีเด็กกายกันดูเสียก็สีกันดูเสียมันเด็กกันดูเสียอ่ะมุ่งไม่ดีจ้ะนั่นเป็นมีเบียดีเด็กกระเด็นเงยได้สามเจ็ดตาดูแลแก่เบ้บ่มีเด็กกระดีโตกิจสันติมีเล็กกันเนี่ยมันเลยปงเกียวยาไปเลยไหมเจ้าผู้ละอะไรเงยตัวยาเลยไหมมาเต็มมีมีนาดูมาเปลี่ยนมีดีจ้ะ อันนี้เนี่ยเสียยานี่เนี่ยเสียมินจูรานเนี่ยอันนี้ชอบอันนี้ชิดต้องอุตระเงยมาเจียเดอันนั้นเจ้าเสียก่อนมินลูกสุดากูว่าอากูดูมึงมันอยู่จริงไม่รู้เลยเว้ยทุกันเลือดอุดมมาสุดหรอจิ้วอะไรอะไรตุลกันเลือดอุ้งกายกันดูเสียใจวิวสีกันดูเสียใจมโนกันดูเสียใจมันอยู่จริงไม่แม่จิ้วยาจิ้วยาเนี่ยเป็นมันเจ้าจริงไม่แม่เจ้าอะไรแม่เอ็งได้เจ้าชิมีเบียเอ็งได้เนี่ยตัวพี่เราตายเหตุวันพี่เราไม่ได้ตั้งใจไปสู้กิจที่ ตั้งยี่ปีอะไรมาวันปีเราไม่ใช่มันเนี่ยใช่มันยังเป็นผมมีเด็กกันที่ยาวเลยไหมทำยังเป็นผมมีเด็กกันที่ยาวเลยไหมตอนนี้เด็กนักเรียนนะบ้านในที่เด็กนักเป็นเด็กนักยาเป็นเหตุการณ์ดีร่างดังหมดเด็กวิทย์ที่วันนี้เด็กวิทย์มีเทียนชาโอเชียนมีเบียแต่เราพี่เราอยากดูที่กาวูโกที่นั่นเรียนบีบีสุโลชิเอ็นเชียนมีเบียกูเรียนอะไรดูเด็กมีเบียที่บ้านเด็กนักเรียนนะตัวบ้านตัวเป็นลูกดอกบ้านในที่เด็กนักตัวบ้านตัวเองมา อันนี้สิเชื่อพี่เจ้าพี่จะต่อเป็นเดน่าสามเช่นยาเป็นยาด่าเลยเป็นนี่อะไรบ้างเพราะเช่นเช่นเชื่อมีเบียร์ยาด่าเนาะกูรังเชื่อเจ้าพี่เราสามันนี่เนี่ยอาเดียวเลยโอ้บ้านนั้นมีดีแล้วเนี่ยพี่เราต้องยาวเลยบ้านเราที่นั่นเราอาบีบีสุโลชิเอ็นเชื่อมีเบียร์จะได้มาเลี้ยพี่เราเนี่ยจะได้ยังมาดูโลกพี่เนี่ยพี่เราเป็นนี่อะไรบ้างเพราะเช่นนั้นก็เลยแต่เองก็ลุก แต่เองจะลองแล้วจะอะไรอยู่ลองเนี่ยส่วนเนี่ยมีอะไรเลยตาดีระดำหมดตาโตโตจะเองจะลุกยิ่งมีอะไรสั่งก็มีไว้ต้องก็อยากจริงดีระดำหมดเสียปัญญาเสียงตัวเสียงตัวยิ่งจริงจริงนั่งมาจะอยากอยู่ที่บ้านลุกยิ่งนั่งเงียบมันจะไหนบ้างเนี่ยเอาใจนับจับเฉยๆลุกมันจะไหนบ้างเนี่ยเสียเสียพยายามไปดูการบูรณาที่ยามปัญญาเสียงมองดูโลกมองดูเย่ลองห้องเจ็ดเจ็ดยี่บ้านเด็ด อันนี้เราพยายามแล้วมั้ยโยบีดอโยยิ้มได้ดีลากันจ้ะบีดอมันเอวันนี้ดอมหาการดอพยายามแล้วมีตั้งแต่ทุ่มที่วันนี้เดี๋ยวอ่ะโอ้อาจารย์ส่งมาก็อาจารย์ที่ไปแก่เลยดีไปลูกไปโอ้เป็นยังไงเราบ้าโพสต์นั่นเนี่ยมีอาจารย์บีดอเนี่ยไหนเนี่ยจะได้มาเลี้ยบลูกพี่เนี่ยได้ไหมแต่ยังบีอาร์เอวันบีดอมาส่วนเนี่ยมาส่วนเนี่ยมาเป็นเนี่ย กายกรรมมือวิธีกรรมมือมโนกรรมมือดูสิไอ้เจ้ามือไม่เจ็บจิ้มมาเลยไหมวุ้นสวยมือไม่ดูสิไอ้เจ้าจิ้มมาดูสิยังไงได้ทำใจได้ดูแลแก่เป็นเลยบ้ามีเรื่องกันมาเลยเต็มมีเบียจาวาเลยไหมอันนี้ดอกเป็นยังรู้บ้าโพสต์นั่นเนี่ยมีอาจารย์จะได้มาดูแลเต็มเลยผิวปีดอกเนี่ยยืดเดี๋ยวต้องดูแลเราเนาะพยานเนี่ยมีวันที่เดี๋ยวมีเบียดูเอ็งยังมีอย่างเช่นยังตั้งละปานน้ำตั้งละปานตาน้ำ เดี๋ยวจะกับเจ้าสุกงเลยกิสันตานิยวาตัวยาคงเจมันที่รู้ที่อาจารย์ด้วยเอาละเดี๋ยวลุกน้าลุกเดี๋ยวเขาเดี๋ยวน้าลุกขยี้เดินซาดีเส้นดันชีเวลานี้เจมันดูดีอ๋อนี่มันนี่อาจารย์ก็อาจารย์ก็วังเงลีบีเดี๋ยวดีพอละเลยจ้ะนี่เลยเป็นอะไรก็ยังน่าจุนวังเงลีบียอดดอกเดี๋ยววิธีวันนี้เดี๋ยววิธีอาจารย์ไปดูไปทันนี้เส้นเลี้ยวเลี้ยงบ้านเราอย่างไหน ขันดาวารังสิกเดนังโอนิวาซาเบดีสาวลูกเสียยี่ติวลีเดวิมีญาณเนวมีโซเรกันจ้าดอกเส้นเลี้ยวเลี้ยงบ้านเด็กนี้ยังกันจะเกิดเดนังลีมีสาวขันบีดอกดูเนี่ยเส้นตัวเรนี้ยังดูตัวนี้เรามาซาโตบีเพียงลองเลยเบ้เฮกังมุลกังมุลังติดเป็นยินดูอุบากะโดโทนี่พยานโทนี่พยานเชิงกันโตมุกเลยบีติดเป็นยินตัวบีดอกยันเดียเนี่ยโทนี่พวกกงคันเซบีกงเซบีลูกที่เราเจ้า ที่เราคุยกันทุกวันนี้วันตัวนี้วันตัวเราดีมาเว้ยดีกันนี่เนี่ยทุ่งแต่ก็ที่ยังกันเนี่ยพังที่ยังกันเนี่ยพังมาหัวใจเนี่ยพวกนี้เราดีอาจารย์พันเนี่ยปกติอันนี้เนี่ยที่กันไปยันทับปลาชูดอกคุยเรื่องนี้ดีกันเลยมีอ่ะคุยเรื่องนี้ดีสุดละทุกวันเอ็มนั่งเสกกันยันเอาแต่ทุกวันเลยทุกวันเช้ามันล้นเนี่ยพวกนี้เราดี ว่าสุดาวิจิโยได้บริษัทนี้เนี่ยด้วยยังไม่ได้ว่าสุดาเลยเลยได้งานเลยโม่
သူတို့ကစိတ်ကညံညံကိုကညံညံဆိုတော့ပထမသူကရောင်ကြီးတော်၆ပါးဖရာရှိခိုးတာအဲ့ဒါဘုန်းကြီးတို့ဒီဓမ္မနာဆရာတော်ဖရာရဲ့ပထမဆရာတော်ဖရာရဲ့ရောင်ကြီးတော်၆ပါးဖရာရှိခိုးဘုန်းမန္တိတော်ဖရာရဲ့ရောင်ကြီးတော်၆ပါးဖရာရှိခိုးဓမ္မသိမ့်မှန်မှာဘုန်းကြီးတို့ကျိုးသွန်းပြီးခဲ့ပြီဟဲ့လားဒီတော့တခါမဟာဝိသုဒ္ဓါမတော်ဘုရားကြီးရဲ့ရောင်ကြီးတော်၆ပါးဘုရားရှိခိုးဘုန်းကြီးတို့ဒီကနေ့ကျိုးသွင်းရအောင်လို့လားနော်အဲ့ဒီကတရားစကြတော့သန္တာသတ္တဟာမေဇံမိနာထောယောသတ္တသမတိဘန္တဝါသမန္တာပဋ္ဌာနံဩကသံလဘတိတရာသန္တာသတ္တဟာမေဇံမိနာထောယောသတ္တသမတိပတ္တဝါသမန္တပဋ္ဌာနံဩကသံလဘတိတရာနာထောလူသုံးမျိုးတို့ဤကိုယ်ခွာစစ်ဖြစ်တော်မူပါပေထသောယောသတ္ထာရှင်မြတ်စွာဘုရားကိုယ်တော်မြတ်သည်သန္တန်တ္တဟမေဇံမိပန္နိင်ရှင်ကအမုံရဟုသန္တန်ဟခုနလီသောစာလီဝဲချက်လေဘူဟိချာယတနာကရသန္တဟ၌သန္တန်တ္တဟမေဇံမိပန္လင်္ဂသတ္တဟအနိမိတသန္တဟစင်ကမသတ္တဟရတနာကရသတ္တဟအဇပါလသတ္တဟမုသလိန်တသတ္တဟရာဇာယရဏသတ္တဟအတိဟုသောသတ္တဟခုနလီသောစာလီဝဲချက်လေဘူချာယရဏကရသတ္တဟ၌သန္တာတံဝိဒါလာကယပထမအပိဓမ္မာခொနကျန်တို့ကိုဝါသတ္တဓမ္မတိကနိဝိပင်ဓာတုကထာပုဂ္ဂလပိညာကထာဝိထုယမိုက်ပထမအပိဓမ္မာခொနကျန်တို့ကိုသံမတိကလီလီဖြစ်ကညီသာပါရမီဖုံးစီအတ္တိရိယနိုင်ရှိမဲ့ရှဲနေနေမွေသိမ့်တေသိမ့်ပြောထုသဗ္ဗညုချင်းယေရှုတတ္တသုံးသတ်သင်ရှင်တော်မူခဲ့လေကြီးသရာထိုးသို့သုံးသတ်ရှင်တော်မူသောအခါကာလ၌သမန္တပဋ္ဌာနံရောက်တောင်ပတ်ခွေသမုတ်ရေတဲ့အနေကျဲဝန်းဤဆုံးဆန်းသောသမန္တပဋ္ဌာန်ကျမ်းကြီးတို့ဘန္တဝါညာဉ်တော်လျောက်အစင်ရောက်ရွာညာဉ်တော်လျောက်အစင်ရောက်လတ်သည်ရှိသောညာနံကလီလီရှိကညီသာပါရမီဖုံးစီအတ္တိရိယနိုင်ရှိမဲ့ရှဲနေနေမွေသိမ့်တေသိမ့်ပြောထုသဗ္ဗညုတာရွှေညံတော်မြတ်သည်ဩကာသံယုတုကျက်စာကစားခွင့်ကိုလဘတိရတော်မူလေ၏သမ္မတံတတယောဇနာနံကတာယာမောပိသတိမိရာပင်ကလောဒီလောကသံသမုဒ္ဒေဝဂံဗီရေလဘတိယထာယောဇနာနံသတ္တယာမောပိသတိမိရပင်ကလောဒီလောကသံသမုဒ္ဒေဝဂံဗီရေလဘတိယထာယထာပမတံတုအပြိုင်ပြုတ်၍နိုင်ရှုဘွေရာဥပမအဘယ်နည်းဟုမူကားယောဇနာနံခုနတံတရာဝိသာဥသဘကာဝုဒတိတိဇန္တာရိကဝါယုဇနာတို့ဤပင်စသတာယာမော900ရှိလျာလွန်ကြီးမာသောတိမိရာပင်ကလောတိမိရာပင်ကလအမိရသောငါကြီးသည်ကာမီရိယုဇနာပေါင်း7400နေဝန်းဆောင်သောသမုဒ္ဒေဧဝတံခွေပတ်ချုပ်ရေသမုံ၌သာလင်ဒီလောကသံမြည်ဆန်ရှင်ပြေသံပေခတ်ကူမြူတုကျဆာကစားခွန့်ကိုလံပတိယထာယလေတကဲ့သို့ဧဝံတထာထို့အတူညာနံကလီလီဖြိကညီသာပါရမီဖုံးစီအတ္တိရိယနိုင်ရှိမဲ့ရှင်နေနေမွေသိမ့်တေသိမ့်ပြောထုသဗ္ဗိညုတာရွှေညံတော်မြတ်သည်သမန္တပဋ္ဌာနံကြောက်တောင်ပတ်ခွေသမုတ်ရေတဲ့အနေကျဲဖွမ်းနေဆုံးဆန်းသောသမန္တပဋ္ဌံကျမ်းကြီးတို့ဘန္တဝါပတ္တဝါဧဝညာဉ်တော်လျောက်အစဉ်ရောက်မှသာလင်ဩကာသံယုတုကျက်စာကစားခွန့်ကိုလဘတိရတော်မူလေ၏သမ္မတံတ္တသံဓမ္မံတရာသတုတရီရတော်တန္တံဓာဝန္တိသဗ္ဗနာလောဟိတာဓိပတိရဏံတရာထူသို့အခွင့်ရတော်မူသောအခါကာလ၌
တန်တမံပရမနုမြူပုံတူလားထိုးနဲ့နဲ့သိမ်မွေးလာသည့်ပထမတရားကိုသံမတန်တတ္တသုံးသာသိဉ္ဇဉ်တော်မူသောတတ္တသတ္တုံတော်ဗြဟ္မာနတ်လူသုံးပုံသူကိုကြည်ကျူရှင်ပြုံးရွှေနှလုံးဖြင့်ဆုံးမတော်မူပေတတ်သောထိုးမြတ်စွာဘုရားကိုယ်တော်မြတ်၏လောဟိတာဓိပတိရဏသွေးတော်စသည်ကြည်လင်ထောက်ပါခြင်းကြောင့်တရီရတော်ပဂတိအတောင်18တောင်မောရွှေကိုတော်မှသဗ္ဗန္နာညိုရွှေဖြူဤမပြောရွှေဖြူဤမောင်ဤပြောပြက်တခဲနှင့်အားချောင်းပါသောအစင်းရှိသောရောင်ချီအလျံတော်တို့သည်တန်တန်ဌာနဝေယာရှိနာဝတ္ထအဟုဆိုအပ်သောထိုထိုအယဌာနတို့ဒါဝန္တိထိုဤမမပြေသွားတော်မူကြလေကုန်မည်စာပိုက်ဆရာတော်ဘုရားကြီးများရေးသားထားတဲ့စာကိုကသူ့အဓိပ္ပာယ်နဲ့သူပြည်ဆောင်ကြီးဖြစ်တော့ဘုန်းကြီးတို့ဘာမှထပ်ပြီးမှွန့်နေပွဲမလိုပါဘူးအဓိပ္ပာယ်အကျဲပြောဆရာမလိုပါဘူးရောင်ချီတော်၆ပါးကွန်ပြူတော်မူပုံကိုဟောဒီလိုဖွဲ့ပြီးတော့ဆက်ပြီးနီလာယောနီလာဌာနေဟိပိတော်ဒါတာသလောဟိတာဓမ္မဓမ္မတုမေစိတ်ဓာနေခမိန်သူပပတရာနီလာယောနီလာဌာနေဟိပိတောဒါတာသလောဟိတာဓမ္မဓမ္မတုမင်စိတ်ဓာနေခမိန်သူပပတရာလို့ဆရာတော်ဘုရားကြီးရေးသားဖွဲ့စီတော်မူထားခဲ့တယ်နီလာဌာနေဟိသံတော်မြင့်နေတော်တခုညူရာရာရတော်တို့မှနီလာယောဝင့်ကျင်ပြန်ဝဲဖြံမြောက်ကြအသောအောင်မဲညူချာညူမျက်စိညူကဲ့သို့၎င်းတလျာလျာတညင်ညင်တအိမ့်အိမ့်တနွဲ့နွဲ့တလွဲ့လွဲ့ခအသောဗရမယာညို့ပစို့ညို့ကဲ့သို့၎င်းထိုထိုရခွန်ဝင်ကျင်ပတ်ခွေမုန်းနှင့်မြေလွန်အုံညို့စီလျက်မြင်းနဲ့ရံတွက်ပြားလဲစိမ့်စုံညို့သောအဆင်းရှိသောအယောင်ချီအလျံတော်တို့သည်နေခမိန်သူပထမဒေသနာတော်မြတ်ကသုံးသာဆင်ခြင်တော်မူသည်နေ့ကစ၍ယခုညယခုနေ့တိုင်းအောင်အယောင်ချိန်ချိန်တထိန်ထိန်နဲ့အိမ်လုံးတောင်လုံးကပမာဏကြွကြွဝွန်ဝွန်ထွန်းလင်းတောက်ပါလေရဲ့သွက်ခွာဝေးချပြေးသွားတော်မူကြလေကုန်ကြီးဘိဒဌာနေဟိရွှေကိုရေဝါရွှေအားရတော်တို့မှဘိဒပတ်လီဝန်းကျင်ရွှေရင်ဆန်းရွှေပစိုးဖြန့်လှမ်းတဲ့ကဲ့သို့၎င်းဤကျူးမုံရွှေဝါမြင်သီလာစေတံပွင့်မဟာလေကပန်းတို့ကိုကောင်းမြင်ပြီးပြန်တဲ့ကဲ့သို့၎င်းဖုံးတော်မူကာဆယ်မျက်နှာရခွန်ဝါလွန်ထိန်လင်းစေလေဝါဝန်ထိန်ကြီးရွှေတော်ဆင်းရှိတော်ရောက်ချီအလျံတော်တို့သည်နေခမိန်သူတို့ဤမမပြေးသွားတော်မူကြလေကုန်၏ဩဒန္တာဌာနေဟိအယုတော်သွားတော်မြတ်ကျူတော်အစရှိတော်ဖြူဟာယာရတ်တော်တို့မှဩဒန္တာပတ်လီဝန်ကျင်ွေဦးအဓိပ္ပာယ်ကျေပြောစရာမလိုပါဘူးရောက်ချီတော်၆ပါးကွန်ပြူတော်မူပုံကိုဟောဒီလိုဖွဲ့ပြီးတော့ဆက်ပြီးနီလာယောနီလာဌာနေဟိပိတောဒါတာသလောဟိတာဓမ္မဓမ္မတုမင်စိတ်ဓာနေခမိန်သူပပတရာနီလာယောနီလာဌာနေဟိပိတောဒါတာသလောဟိတာဓမ္မဓမ္မတုမင်စိတ်ဓာနေခမိန်သူပပတရာလို့ဆရာတော်ဘုရားကြီးရေးသားဖွဲ့စီတော်မူထားခဲ့တယ်နီလာဌာနေဟိသံတော်မြင့်နေတော်တခုညူရာရာရတော်တို့မှနီလာယောဝင့်ကျင်ပြန်ဝဲဖြံမြောက်ကြအသောအောင်မဲညူချာညူမျက်စိညူကဲ့သို့၎င်းတလျာလျာတညင်ညင်တအိမ့်အိမ့်တနွဲ့နွဲ့တလွဲ့လွဲ့ခအသောဗရမယာရညူပစို့ညူကဲ့သို့၎င်းထိုထိုရခွန်ဝင့်ကျင်ပတ်ခွေမုန်းနှင့်မြေလွန်အုံညူစီလျက်မြင်းနဲ့ရံတွက်ပြားလဲစိမ့်စုံညူသောအစင်းရှိသောအယောင်ချီအလျံတော်တို့သည်နေခမိန်သူပထမဒေသနာတော်မြတ်ကသုံးသာဆင်ခြင်တော်မူသည်နေ့ကစ၍ယခုညယခုနေ့တိုင်းအောင်အယောင်ချိန်ချိန်တထိန်ထိန်နဲ့အိမ်လုံးတောင်လုံးကပမာဏကြွကြွဝွန်ဝွန်ထွန်းလင်းတောက်ပါလေရဲ့သွက်ခွာဝေးချပြေးသွားတော်မူကြလေကုန်၏ဘိဒဌာနေဟိရွှေကြီးကိုရေဝါရွှေအားရတော်တို့မှဘိဒပတ်လီဝန်းကျင်ရွှေကြီးရင်ဆန်းရွှေပစိုးဖြန့်လှမ်းတဲ့ကဲ့သို့၎င်းဤကျူးမုံရွှေဝါမြင်သီလာစေတံပွင့်မဟာလေကာပန်းတို့ကိုကောင်းမြင်ကြည့်ပြန်တဲ့ကဲ့သို့၎င်းဖုံးလွှမ်းမူကာဆယ်မျက်နှာရခွန်ဝါလွန်ထိန်လင်းစေလျက်ဝါဝန်းထိန်ကြီးရွှေတော်ဆင်းရှိတော်ရောက်ချီအလျံတော်တို့သည်နေခမိန်သူတို့ဤမမပြေးသွားတော်မူကြလေကုန်၏
哦咱咱咱的一夜有多少多少有多少几多漂亮呀也多多嘛。哦咱咱把李文静为欧嘛从来都有一夜因刚跟病为不然为爱上对面啊。他问问他暖暖的暖暖看到。为表演为这边定规暖家就面临有些用的欧风感谢推到给的。修复一下百姓家三星的信息的氧气连到这里。那个民族都一妈妈地抓着挂着木家里公寓老一大大的一年是大嘴你对呀也着着嘛老一大从梦大岁月多去一个不大你娘来看杨木水半个的安尼路一米要看明白阿嘎子阿嘎为定名那些对的盖头你对听精神的信息工作杨记着着的那个民族都一妈妈地抓着挂着木家里公寓都出马的吧但马但马一度多大也要马上马南中间迅速出出过的什么门在他迷你牛郎有些帮的片忙没忙欧盟一段星期的阳气的土地的刚爸爸的那个松卡阿萨达今天刚跟那个不也牛上一包里养爱的我偏得得的给你阿片有就别做杨启莲哦就地了刚那个民族主义妈妈一抓着关着母家里公益那个民族不长地的那种那个总在青年的母地那个三月也哭娘也哭你等好哎呀先生的听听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 听托垮为家别抓着母家里公益一文三分大当自由一大家文三万的啦三八地藏为大文的爸爸那三地大地干一文一度一大三分大当自由牛学平民蒙一就别的看啊都强帮助新西都用血量都的亚文山瓦德拉萨德拉都用成长成立人的这代昂办法地大文件把穷龙中南山眼地大神面那眼都走为大文地都以妈妈地大的母家里公益但地该养鸡都叫不行要给要给亚亚不地大兵无言北满山西都偷偷眼来地工作爸爸是这些养片当这个娃都能把他也蛮难命杀地都一股阳风阳杀起到阳都的那当地的人百姓们从来来的片国根基叫家压力容易一地沙盘那让最大应该他做的那么多老给把他大姑娘当问的不长那么这样一地一座沙盘那让最大想把所有信息都阳气也亮着起到目的也要睡觉那么多人给出面工的高兴亚洲母爱都爱看那个大米的阿片因为他说的因为他的物业老给老家送下蹦送的奶把他大姑娘今年奥特变得就说说接触到工作年纪中的母为大多我记住了母多叫那么的样的老家老女用片母西库不到今晚太多母为大多但不但在边有不着阿米亚的老家做大头面撒皮亚过问题问大米我弄那弄总把江表忙我里要有一个照面头那种目的也西口不牛把一面刷票我本该有请家不完了呗都要请我上面比提到冯一路我应该安龙进南方了明天朋友都在那干咱都先比着抓呀啊这样的嘞这样的嘛在那干也很多都没干的有利的为你的爱我那民族的你啊我们比着嘛八千呢我们把六十元把一干都是爱对我是一干都是爱对嘛那干都是爱对这都是爱对不好比着被你把三十零呢你都被你啊都把不在那过的那龙年刚前的人在龙年里面压的什么里米比着也对嘛的也对也很嘛的就老比着你了啊什么偶尔的别比着抓眼了你问了你问你这位米比亚的这里要了啊呀那
သခတဲ့နံယာယီတဲ့နံကလေးများထိုးပြီးတော့နေတယ်ဖရာအလောင်းမဟာဇနကယဟန်တော်သူများကတော့သစ်ပင်သစ်တပင်ရင်းသွားပြီးတော့တရင်သုံးနေတော်မူတယ်ထိုးညလွန်ရောက်ရင်နောက်တနင်္မိုးသောရောက်ရင်ပဲတရီရဝလင်ဇနကိစ္စလို့ကိုလက်သုတ်တင်ခြင်းညနာသိချင်းစားရှိတဲ့ထိုးထိုးခန္ဓာကိုယ်ရဲ့အတွင်းရေးဆေးကြောသုတ်တင်မှုကိုပြုလုပ်ပြီးလို့ဘုရားလောင်းခကြီးဒေသစာရီဆက်ပြီးတော့မြောက်အရာကိုခြေခဲ့ပြီဘုရားလောင်းကတော့တခိုးကြီးတခါရဆိုတော့သွားမယ်ဆိုရင်တခါနဲ့သပိတ်ပိခရာလေးလွယ်ပြီးတော့ထန့်သွားလိုက်တာဒီကုအတိုင်းအလောင်းတော်မင်းသားအလောင်းတော်ယဟန်မြောက်အရာတို့ခကြီးဒေသစာရီကြွမ်းမြန်းပြီလို့ဆိုရင်မဲ့သီဝလိဒေဝီမတော့နောက်ကစစ်တပ်ကြီးကပါလေစစ်တပ်ကြီးနဲ့တခန္ဓနာလိုက်နေရင်လည်းတော်တော်ဒုက္ခအဲ့ဒီတော့စင်တာကြီးနဲ့တခန္ဓနာဆိုရင်ရှင်မင်းတခါအတွက်ပဲကြီးဟလာတလေချက်တင်းချက်ဒါနဲ့အလောင်းတော်မြတ်စွာဘုရားပြတ်သွားမှာအမှန်ပဲဒီတော့ဒီဦးလေးဒီကဘယ်နဲ့မှာခဲ့သေနာပစ္စတော်ဘာအာခေစာဟိသေနာစင်တာကြီးဒီပစ္စတော်ဘာနောက်မှသာလဲအာခေစာဟိအစီအစဉ်တိုင်းလိုက်ခဲ့လို့တခါလည်းမြို့ဝင်နဲ့စစ်သေးနာပတိခေါ်ပြီးတော့အဲ့ဒီစင်တာကြီးနဲ့နောက်ကတပြေးပြေးသာခြေတက်ပြီးလိုက်ခဲ့ကြတော့ဟိုးမာပြည့်ရှင်မင်းကြီးထွက်သွားပြီမျက်စာပြည့်၍နေလိမ့်မယ်ဆိုပြီးတော့တခါနဲ့လိုက်သွားဒီဦးလေးတွေကသူ့ကြီးမျက်စီထဲမှာမှန်းကြည့်တော့စစ်တပ်ကြီးကဒီမှာတကယ်တည်းအစီအစဉ်တွေရှင်ခလုတ်တွေမြင်းခလုတ်တွေရှင်တပ်တွေမြင်းတပ်တွေယထာတပ်တွေခြေလင်းတပ်တွေနေရာချနေပြီမဲ့အလောင်းတော်ကဒါဒီပြန်ဆောင်မှမကြည့်ပဲနဲ့မြောက်တခါနဲ့ဟိမွန်တာစီကိုဥတီပြီးတော့တခါတည်းသွားပြီဒီဦးလေးဒေဝီနဲ့မှာပြီးတော့အလောင်းတော်နောက်ကတခါတည်းထက်ကြမှာကွာမြက်မြက်ချေအပြောက်မခံမဲလိုက်သွားပြီနှစ်ဦးတည်းရဲ့အဲ့ဒီမှာပြီးတော့ကြည့်စိတ်ကပေါ်လေနောက်ကစစ်တပ်ကြီးပါပြီးတော့နေမဲ့ဒီလိုမဟုတ်အဲ့ဒီလိုသွားတော့ခရီးလောင်းကလည်းပဲဒီဦးလေးဒေဝီကိုဘာမှစကားမပြောပဲနဲ့ယဟန်အိန္ဒိယကြီးနဲ့တခါတည်းမြောက်ကိုကြည့်တဲ့ဥတည်ပြီးသွားသွားလို့ထူနာခေါ်သောမြို့ရဲ့အနည်းအပါကြောင့်မြို့နာမည်ကထူနာအဲ့ဒီထူနာခေါ်သောမြို့ရဲ့အနည်းအပါရောက်တော့အဲ့ဒီနန္ဒခင်းရှင်းနာယီလောက်ရှင်းနာယီခွဲလောက်ဆိုပါတော့မြို့ပြင်ဘက်ကလည်းရောက်လာတဲ့အချိန်မှမြို့ထဲကအကြောင်းတူပဲလို့ဖြစ်လာလူတယောက်ကအသားစီကအသားထုံးတစ်ထုံးကိုဒဇုတ်ထုတ်ပြီးမိခင်မိမ့်မိမ့်ရှက်ရှက်စားမယ်ဆိုပြီးတော့အဲ့ဒီမိခင်သားလေးကိုအေးခံပြီးတော့သားဟိုဘက်လဲ့ပြီးတော့ပေါ့လေချွေးလေးပါလေတုံနေတော့အညာဝိဟိတအာယုန်တစ်ပတ်စိတ်ထားနေတော့ညုံဆိုခွေးကဒီအသားစုပ်ကြီးချီသွားလဲ့ကြည့်လိုက်တော့ခွေးပဇံအသားစုပ်ကြီးကပါနောက်ကတအားကုန်လိုက်နောက်ကနေပြီးတော့တအားကုန်လိုက်တော့ခွေးကလည်းပဲဒီမင်းလမ်းမကြီးအတိုင်းညုတ်လမ်းမကြီးအတိုင်းဆွတ်ပြီးတော့ပြေးအသာရှင်ကနောက်ကဇွတ်လိုက်မြို့တကားပြင်ဘက်ကတခါလေးရောက်သွားမြို့တကားပြင်ဘက်ရောက်လို့တခေါ်လောက်ရှိတဲ့အခါကျတော့ဘုရားအလောင်းနဲ့ဒီဝလိဒေဝီနဲ့ကြားထဲမှာခွေးကဆွတ်ပြေးတော့ဒီမှာရုံလူညာရနဲ့ဒီလိုဖြစ်ကုန်တာပါခွေးကလည်းကြောက်ပြီးတော့အဲ့ဒီအသားစုပ်ကြီးချပြီးတော့သွားဟိုလူကတော့မြို့တကားပြင်ဘက်ရောက်ပြီးဆိုကြတဲ့ကိုကဟောမျောလင့်စရာမရှိပါဘူးမြို့ပြင်ဘက်ရောက်ရင်တော့သွားမိသွားရတော်တဲ့ဒီခွေးသွားတော့မှာပါပဲဆိုပြီးတော့မြို့တကားလည်းရောက်ပြီးဟိုလူကအသားစုပ်ရှင်ကပြန်သွားခွေးကလည်းပဲတအားကုန်ပြေးလာပြီးတော့ဒီနာဘုရားလောင်းနဲ့ဒီဝလိဒေဝီတို့တွေ့တော့ကြောက်အလားအားနဲ့ဒီမဇက်ကချီလာတဲ့အသားစုပ်ကြီးကိုတခါလေးချပြီးတော့ပြေးရောဘုရားလောင်းကဒီအသားစုပ်မြင်မြင်ပဲညနာတော်ကြီးလင်းနေပြီပဲလို့စဉ်းစားအယံသူနခောသန္တေတဝါနာဘေခောပလာတော်အယံသူနခောဤခွေတိသန္တေတဝါဆွင့်၍အနာဘေခောမငဲ့ကွက်ဖဲပြန်ဆောင်မှမကြည့်တော့ပဲပလာတော်ပြေးလေပြီအင်းယောပိဿတာမိကောနပညာယတိအန္တထိုအသာစုဤအင်းယောပြီခွေမှတပန်းဤဖြစ်သောတာမိကောအရှင်သခင်သည်နပညာယတိမထင်ခဲ့ကြေအဲ့ရလေးမြင်လာဟိုဟိုဒီဒီကြည့်တော့ဒီအသားစုပ်ကိုလိုက်ပြီးယူမဲ့အရှင်ရဲ့လို့လည်းတရားမှမမြင်ရမတွေ့ရဘူးဟဲ့ဧဝရူပောအနတ်ဝဇောပန်သူကုလပိန္ဒပါတောနာမနတ္တိ
ေဝရူပဤသို့သဘောရှိသောအနဝဇောအပြစ်မရှိသောပန္သူကုလပိန္ဒဘာတော်နာမမြေမုံအလင်းအလင်းကပ်နေတဲ့ပန္သူကုဆွမ်းမြည်သည်နတ်ထိမရှိကြတကားဤလိုအပြစ်ကင်းတဲ့ပန္သူကုဆွမ်းဆိုတာအင်မတန်ရခဲ့တယ်နန္ဒုအပြစ်ကင်းတဲ့ပန္သူကုဆွမ်းကိုအာဟာရတိပိပုံစိတ်သာမိပရဘုတ်လွေလွေဖုံပြီးသုံးဆောင်အဲ့ဒီလိုအကြံဖြစ်ပြီးတော့ဘုရားအလောင်းတော်ကအသားတစုညာကြီးကိုကောက်ပြီးတော့ပန်းတကူကောက်ပြီးယူလိုက်တရောတသေးယူပြီးတော့တစုကြီးဖယ်သဘိတ်အိတ်ထဲကသဘိတ်လှပြီးတော့သဘိတ်ထဲဒီအသားကင်ကြီးထဲအဲ့ဒီလိုအသားကင်ကြီးထဲတော့ဒီလူလေးတွေဝေးကကြည့်စဉ်းစားခွေးချီလာတာကြီးတော့သူစားတော့မယ်ဟန်ဒီလူလေးတွေဝေးအမြင်နဲ့တော့တော်တော်ခက်တရားလုံးကလည်းစားဖို့ရန်အတွက်စားတော့ဟုတ်လားသာဘုရန်သပိတ်แท้ကိုတယုတ်တိထဲ့တော့ဒီဝိတိဒီကစဉ်းစားသစီဧသရစေနတ္ထိကောဘဝေယဧသာဤသောဤမာသနကမင်းတရားဒီရစေနာမင်းအဖြစ်ဖြင့်ဝါမင်းအဖြစ်ကိုအာတိကောအလိုရှိသေးသည်သစီဘဝေယအကယ်၍ဖြင့်ညာအံဩဒီမာသနကမင်းတရားမင်းအဖြစ်ကိုတဖန်ပြန်ပြီးအလိုတော်ရှိသေးတပဆိုလို့ရှိရင်ဧဝရူပံစေကုသံပန္သူမခိတံသူနခုတ်စေတကနာခာရိယဧဝရူပံဤသို့သဘောရှိသောဇေကုသံလွန်ဆက်ဆုပ်ွယ်ကောင်းသောပန္သူမခိတံမြေမှုန့်လိုအလိန်အလိန်ကရွေ့နေသောသူနခုတ်စေတကခွေးစကြွန်ကိုနာခာရိယမစားလျာသူတိုင်းတော်ပြီတော့ပြန်ပြီတော့ရှင်မြင်းများပြုလို့အုံမယ်လို့စိတ်ရှိတာဖြင့်ဤသို့သဘောရှိတဲ့ဆက်ဆုပ်ွယ်ကောင်းမြေမုံတွေအလိန်အလိန်ကနေတဲ့ဒီခွေးစကြွန်ကြီးဖြင့်စားမှာမဟုတ်ပါဘူးသစေခာတိယအကဲ၍များသူစားခဲ့ညာဣဒာနေသအမကံသာမိကောနာဘဝိတတိဣဒာနိဤယခုအခါ၌ဧသဧသောဤမဟာသနကတိအမကံငါတို့သာမိကောအရှင်သခင်လေးယောက်ျားဒီနာဘဝိတတိမဖြစ်နိုင်တော့ပြီရက်ပြက်တကယ်လို့ဒီခွေးစကြွန်ကြီးယွန်စရာကြီးသူစားလို့ရှိရင်ဖြင့်သာတဲ့အချိန်ကစပြီဒီမာသနကမင်းတရားဟာတို့နဲ့လင်ကမ်းမယကမ်းပြတ်ပြီလို့ဒီအဓိပ္ပာယ်မျိုးနဲ့သာမိကောနာဘဝိတ္တိပြတ်မဟဲ့ပေါ့ဒီအကြံအစီမျိုးနဲ့ဒီဝိလိဒေဝီကမေးလိုက်ဒီလိုကြံစီပြီးတော့ဗေနမေရမဟာရာဇဧဝရူပံစေကုသံခါရတိမဟာရာဇမြတ်သောမင်းကြီးတောရှင်မင်းကြီးဒီဧဝရူပံဤသို့သဘောရှိသောစေကုသံဆက်ဆုပ်ဖွယ်ကောင်းတဲ့ခွေးစကြွန်မြေမုတ်အလိမ့်အလိမ့်ကန်နေတဲ့ရွံစပွဲကောင်းတဲ့ခွေးစကြွန်ကိုခါရတိခဲစားတော်မူမလို့လားဖရာရှင်ဖရာမြတ်သောမင်းကြီးဒီလောက်ဆက်ဆုပ်ရွံရှားပွဲကောင်းတဲ့ခွေးစကြွန်ကြီးစားမလို့လားဖရာလို့ရှုံရှုံချကြပြောလိုက်တဲ့အခါကျတော့ဖရာအလောင်းကဘယ်နဲ့ပြန်ပြောလဲဒေဝိတုံအန္တဘာလတာယဣမတပိန္ဒပါတ္တဝိသေသနာသနာတိဒေဝိတိဝလိဒေဝိမိဖုရားတွန်တန်ဒီအန္တဘာလတာယဉာဏ်ပညာမျက်စိကံအန္တဘာလကြီးဖြစ်သောကြောင့်ဣမတပိန္ဒဘာတ္တဤယခုပတ်နကုဆွမ်းဤဝိသေတံကုန်သူကိုနာသာနာတိမသိတာပါရှင်မိဖုရားမိမိကိုယ်တိုင်းကအန္တဘာလပုဂ္ဂိုလ်ကြီးဖြစ်တဲ့အတွက်ဒီပတ်နကုဆွမ်းရဲ့ကုန်ကျေးဇူးအထုကိုရှင်မိဖုရားမသိခြင်းဖြစ်ပေတယ်အဲ့ဒီလိုပြောပြီးတော့ဒီအနတ်ပါဝဉ္ဉေကြည့်တော့ရေလေးပါလေရေလေးမိုးလေးရလွဲတဲ့နေရာရောက်လဲရောက်ကြရောဘုရားလောင်းကရေမိုးကလေးပေးနှမ်းမှာရေခွက်ကလေးနဲ့အသင့်ထားပြီးတော့ခွေးစားကျွန်းဖြစ်တဲ့ဒီပန်းတကူအသားခင်ကိုကြတဲ့နေရာကိုပြန်ပြီးတော့ဆင်ခြင်စဉ်းစားလိုက်တဲ့အခါပန်းတကူမှတကယ်ပန်းတကူမဟာပထလမ်းလေးကွာမှကြာပြီးတော့သွားတဲ့ပန်းတကူဆိုပြီးတော့ပန္နကုထင်မြင်ဆင်ញံတော်မူပြီးနတ်သုတ်တာပုဂ္ဂိုလ်မြင်မြင်ရှက်ရှက်ဖုံးပေးသုံးဆောင်တော်မူပြီးလို့လှုပ်တော်ပါစေလက်တော်ပါစေအေးအေးလေးနေတော်မူတဲ့အချိန်ပြီးဝလိဒေဝီမခန့်မရနိုင်ဖြစ်ပြီးတော့ဂါထာကလေးတောင်မဟုတ်ဘူးနော်ဂါထာကြီးနဲ့ခဏအရာစကားပြောရရင်ရန်ထောင်တဲ့ဂါထာကြီးတစ်ခုထားရွတ်လိုက်ဒီဝလိဒေဝီယောပိသတုတ်တိဗန္တကာလေနဘုံစေအသုဒ္ဓမာရိဝါခုဒါယမိန်ယေနတ်တွေဝပိန်တံလူလိတံအနာရိယံကုလဗုဒ္ဓရူပောသပ္ပုရိသောနတေဝေဒေဝသမုဒိနအိုမင်းမြတ်ဖရာ
ယောပိယချင်းသူသည်နိသတုတ်တိလေးရမြောက်ဖြစ်တော့ဗန္ဓကာလေးသမင်းစာခြင်း၌နတ်ဘုံစေအကယ်၍သမင်းမရမစားရသည်ဖြစ်ညာယောအချင်းသူသည်လေးရမြောက်နေ့မှာသမင်းမရလို့သမင်းစာခြင်းမှာသမင်းမစားရတောင်မှအသုဒ္ဓမာရီဝါခုဒါယမင်းကြီးအသုဒ္ဓမာရီဝါကိုယ်ခွဲရာမဲ့သေသောသူကဲ့သို့ခုရာယာသာလောင်မွတ်စိတ်သဖြင့်မင်ကြီးမင်ကြီးရသေလွန်သုတိပြတ်ကျွေသေလွန်လေးရဤနတ်သေးဝပိန်တံလူလီတံဝနရိယကုလဗုဒ္ဓရူပောတံပုရိသောနတ်သေးဝေကုလဗုဒ္ဓရူပောဇာတိကုလဗုဒ္ဓခေါ်တဲ့အမျိုးသားအားဖြင့်အမျိုးကောင်သားတယောက်ဖြစ်သောတံပုရိသောသူတော်ကောင်းဖြစ်တဲ့သူသည်လူလိတံယခုလိုဖုံတွေအလိမ့်အလိမ့်ကပ်၍နေသောအနာရိယံခွေးစကြွန်ဖြစ်သည်ဖြင့်မမွန်းမမြတ်သောဧတံပိန်တံဤအစာမျိုးကိုနတ်သေးဝေနာနတ်သေးဝေနုဧကံစင်စစ်မမီဝဲလျာအမျိုးကောင်းသားတရားဇာတိကုလပုဒ်တာဆိုလို့ရှိရင်ဒီလောက်ယွင်းစွယ်ကောင်းတဲ့ခွေးစကြွန်ကြီးကိုဘယ်တော့မှမစားဘူးကိုတော်တဲ့တိတံနာသာတုတိတံနာသုတ်သူသူနခုတ်စေတကံဇဏကတုဝံပုံစေဇဏကမြီမှအိုအလောင်းမင်းမြတ်ဘယ်တုန်းကမှဒေဝလို့ခေါ်ရကနာမည်ရင်ထုတ်ပြီးတော့မခေါ်ဘူးပဲနဲ့အခုတော့လက်ညှိုးထုတ်ပြီးတော့ဇဏကနာမည်ကိုထုတ်ပြီးခေါ်တာမခံနိုင်ဘူးလို့ဟောဇဏကဒွန်းတင်ဒီသူနခုတ်စေတကံခွေစကြုံကိုယံဘုံသတိအကျဉ်းစာပြီတိတံတန်ဤတံထိုခွေးစကြုံကိုစားခြင်းသည်နာသာတုမကောင်းတိတံတန်ဤတံထိုခွေးစကြုံကိုစားခြင်းသည်နာသုတ်ထုလုံးဝမကောင်းဇတ်တိပြက်ကုန်အကုန်လုံးဘာမှမကောင်းတော့ဘူးဒီဝတိဒေဝီမိဖုရားကဒီလိုမြည်တွင်တောက်တီးတဲ့စကားပြောကြတော့ဖုရားလောင်းကနာစာပြီမေတီဝလိသောအဘက်ကောယံဝတိသတံကိနောသုနတဝယေကေစီဘောဂာဣဒ္ဓဓမ္မလတ္တသံဃောသောဘေခောအနာဝယောတိဟုတ်တော်ဒီဝိဒေဝီဒီဝိဒေဝီကိုယ်တိုင်ကမခံညွန်းလို့ဂါထာကြီးနဲ့ငါကိုအပြစ်တင်စကားပြောရင်လည်းပဲငါကဂါထာကြီးနဲ့ပဲပြန်၍ယခုအစားရဲ့ဂုံကျေးဇူးမျိုးကိုငါပြောပြမယ်နတ်သာပိမေတိဝတိဧသောအဘေခောယံဝတိသတ္တံကိဟိနောသုနတဝဒီဝလိဒီဝလိဒေဝီမိဖုရားယံအကျင်အစာဝါရကိုကိနောဝါလူကတော်၎င်းသူနတဝါခွေးကတော်၎င်းစတ္တံဆွန့်လွတ်အပြည့်ဒီဟောတိဖြစ်ဧသောထုအစာဒီမေလာဤအတွက်တအဘေခောမစာကောင်းတဲ့အစာအာဟာရဒီနတာပြီဟောတိမဖြစ်ဧကမန္လပေဒီဝလိဒေဝီမိဖုရားငါတို့ယဟန်သူတော်ကောင်းဖြစ်တဲ့ပုဂ္ဂိုလ်တယောက်အဖို့ရမလူကစွန့်ပစ်ထားတာပဲဖြစ်ဖြစ်ခွေးကစွန့်ပစ်သွားတာပဲဖြစ်ဖြစ်အဲဒီလိုစွန့်ပစ်သွားတဲ့အစာအာဟာရကိုမစားကောင်းတယ်လို့မဟုတ်ဘူးတဲ့မစားကောင်းမရှိဘူးယေကေစီဘောဂာဣဒာဓမ္မလတ္တဣဒာဤလောက၌ဓမ္မလတ္တတရားသဖြင့်ရအကုန်သောယေကေစီဘောဂာမမထင်အခြင်းမသုံးအဆောင်တို့သည်တန်တိရှိကုန်၏တတ်ဘောအလုံးစုံသောသောဘေခောသူတရားသဖြင့်ရအပ်တဲ့အစာအာဟာရဟူသမျှကိုအနဝယောတိကျေစုကုန်အနည်းငယ်များမယုတ်သောအစာအာဟာရဟူ၍ဟုတ်သောဘုရားအစရှိတဲ့အရိယာသူတော်ကောင်းတို့ငြိမ်းချမ်းတန်ချိုဖွင့်ဆိုအပ်ပါ၏ကုန်၏လို့ဒီလိုတရားသဖြင့်ရတဲ့အစာအာဟာရကိုအနဝယကုန်မယုတ်တဲ့အစာလို့ဘုရားပစ္စေကဗုဒ္ဓရိယသခင်သူတော်စင်တို့အမွန့်တင်စကားပြောကြအပ်ပါပေတဲ့တိဝလိဒေဝီကဲပါပြောခြင်းသေးတော့ဆိုပြီးတော့ပြောပြောဆိုဆိုနဲ့ခရီးဆက်ပြီးခြီးလာလိုက်တာထူနာမြို့မြို့တကားဝရောက်ပြီရောက်တယ်ဆိုရင်မြို့တဲကကလေးမတွေဝိုင်းတယ်ပြီးဝိုင်းဖွဲ့ပြီးကစားကြတော့မင်းကလေးတယောက်ရဲ့လက်တစ်ဖက်ကလက်ကောင်နှစ်ကွင်းဟိုလက်တစ်ဖက်ကလက်ကောင်နှစ်ကွင်းအဲ့ဒီလိုလက်ကောင်နှစ်ကွန်းတစ်ဖက်ကလက်ကောင်နှစ်ကွန်းတစ်ဖက်ကလက်ကောင်တစ်ကွန်းတက်တဲ့အမျိုးသမီးကလေးကဘန်းငယ်ကလေးနဲ့ဖုန်ကလေးများထည့်ပြီးတော့ဇကောနဲ့ပေါ့လေ
ไปชาเลยปုံอยู่อမျိုးသမီးတို့ရဲ့ကစားနည်းဖြင့်ကစားပြီးနေဘုရားတော်ကဒါကမြင်တော်မူမြင်တော်မူတော့စဉ်းစားဒီကလေးမလေးအနာတော့ငါသွားမှာပဲဒီချိန်မှာကြည့်တော့နောက်ကစစ်တပ်ကြီးပါချင်းမပါဘူးဘုရားတော်နဲ့နောက်ကတိဝလီဒေဝီဒါပဲပြန်လဲဘုရားတော်ကမကြည့်ဘူးဒီတော့ကလေးမလေးတွေရဲ့အနာသွားတော့လမ်းသွားရင်ဘုရားတော်ကစဉ်းစားဒီဝလီဒေဝီမမပစ္စတော်သရတိဒီဝလီဒေဝီဒီဝလီဒေဝီမိဖုရားဒီမမငါဤပစ္စတော်နာမဝိသတိဘဝခြေတာထက်ကြမကွာလိုက်ပါလာ၏အမြုတုံလို့ဆိုတော့အယံပပ္ပစိတ်တဝါပိအဋ္ဌိသနာမပပ္ပစိတံသမလံအဋ္ဌိသနာမအမျိုးဆုံးသမီးမိမိမမြည်ဒီကပပ္ပစိတံသယတိယဟံဤမလန်းလန်းကြီးအခြေသာလင်ဖြစ်ချေ၏အယံပပ္ပစိတ်တဝံပိပရိယံသိတုံနတ်တကောတိတိကရဟိသံတိမံမင်္ဂကိုအယံဤမဟာသနကမင်းသည်ပပ္ပစိတ်တဝံပိယဟံပြုပြည့်၍တောင်းမှလည်းပဲပရိယံမိဖုရားဒီဝလိဒေဝီကိုသိတုံဆွန်ခြင်းကနတ်တကောတိမဆွနိုင်သေးပါရကဤတိဤသို့မင်္ဂကိုကရဟိသံတိမြင်မြင်တသူသို့ကဲ့ရဲ့မူကြလိမ့်မယ်စဉ်းစားရတဲ့သာသယံကုမာရိကာပန္တိတာဘဝိတ္တိအယံကုမာရိကာဤယခုဗံငယ်နဲ့ကစားနေသောအမျိုးသမီးတတို့သမီးကလေးသည်ပန္တိတာလိမ့်မရေးချတဲ့အမျိုးသမီးသည်သစီဘဝိတ္တိအကဲ၍ဖြင့်ညာသီဝတိဒေဝိယသီဝတိဒေဝီမိဖုရားဤအာနိဝတနာနိဝတနာကာရဏံပြန်သွားမယ်အကြောင်းကိုကထေတ္တိပြောဆိုလိမ့်မယ်ဤမိသားဤသတို့သမီးကထံစကားကိုသုတ်တဝါကြပြီမှဒီဝတိဒေဝိန်ဒီဝတိဒေဝီမိဖုရားကိုအုံရောစေတာမိပြန်၍လွတ်လိုက်မယ်ဣတိဤသို့ကြံစီတော်မူပြီတကားလားဘုရားအလောင်းကလေးမလေးတွေကစားဝိုင်းဝိုင်းဖွဲ့ပြီးကစားနေတဲ့အနံသွားခွလင်းကတစ်ဖက်ကလက်တစ်ဖက်ကလက်ကောက်နှစ်ကွန်းတစ်ဖက်ကလက်ကောက်တစ်ကွန်းဝတ်ထားတဲ့မျိုးမှသာ